င်္ဂလာပါဗျာဟုတ်ဒါကျွန်တော်တို့ပြောမှာတွေ့ရတယ်ဒီမှာလေးဒါပြည့်တဲ့ကလေးမှတ်မိရတယ်ဒါအဲ့ဒီပုံစံကိုခန်းစားလို့ပြောပါဗျာခန်းစားမှုကတော့ဝန်တာတဝက်ဝင်းနေတဝက်ပေါ့ဝန်တာကတော့သမီးလေးလိုချင်တဲ့ point ပေါ့နော်သမီးလေးကြီးမန်းတာတဲ့ပန်းတိုင်တစ်ခုတော့သူရောက်ပါတယ်ဝန်နေတာကတော့ဒီဆရာဝန်လိုင်းဆိုတာလည်းသိတဲ့အတိုင်းပဲ9နှစ်လောက်တက်ရမှာကုန်ကြစိတ်ဒီပါညာနဲ့တခြားကတော့ရှေးတွေးတော့လည်းစိတ်ပူမိတာပေါ့စိတ်ပူမိရင်မဲ့လေမဖြစ်မနေရတော့လှုပ်ရတော့ပါပဲ။မဖြစ်မနေလှုပ်ရမယ်ဆိုတော့အဲ့တော့ကိုညာဆန်းရှိသေးပေါ့။ကာယအာညာနာအာနဲ့ယုံဖို့တော့ကြိုးစားတာပေါ့။ဒါပေမဲ့တခုတော့စိတ်မကောင်းကိုစိတ်မကောင်းအဓိကဖြစ်မိတာကတော့တကယ်လို့များကျွန်တော်သမီးကဒီစိတ်သက်သူတက်တဲ့ခါကြလို့ရှိရင်သူများနဲ့တန်းတူနေနိုင်ပါမလား။စားနိုင်ပါမလား။သူများနဲ့တန်းတူဖြစ်နိုင်ပါမလား။အဲ့အတွက်ကိုတော့ကိုရောက်တော့ကြိုးစားပေးရမှာပေါ့နော်။ဘယ်လိုပဲဖြစ်ဖြစ်ဟိုသူများလည်းတော့မနှိမ်ကြအောင်တော့ကြိုးစားမယ်လို့တော့ညီမန်းတာပါတယ်။အမစင်းဒီခေါင်းရတဲ့ပိုင်းလေးပြောတာပါဗျာ။ဒါဆိုစတဲ့အောင်တော်ကလည်းရမ်းပြောရတယ်။အမစင်းကိုဆောင်ရတဲ့ရေခေါင်းရတဲ့ပိုင်းလေးမှာပုံမှန်ထားသလောက်ရလာပါတော့နမီလေးတာအမှတ်ကဟုတ်ရပါတယ်ဟိုပြောတော့တအားပြောတော့ပေါ့နော်ဘာလို့အမှတ်စင်းတော့တိတ်တော့သမီးလေးကြောင့်လည်းသိတာဟုတ်ဘာလို့ဆိုသမီးလေးကဒီ first second test မှာတည်းကအော်ဒီတကြီးပဲထွက်တာလားဆိုတော့သိကြတယ်သူအမှတ်ကောင်းမယ်သူအော်ဒီသာမထွက်ရင်သာနေမယ်ဒါပေမဲ့သူအမှတ်စင်းမှာကျွန်တော်သူမထွက်ခဲ့တဲ့ဘာသာရပ်ကိုပြန်ကြည့်လိုက်တဲ့အခါကျတော့နှစ်မှတ်ပဲလိုလားအော်ဒီထွက်ဖို့ဆိုတော့ဒီအမှတ်ကတော့ဝင်သွားတော့ပေါ့နော်ဒီရမယ်ဆိုရင်လည်းသိပါတယ်ဘာလို့လဲဆိုဒီကျွန်တော်တို့ first second test တွေဟိုကအမှတ်စင်းကကြည့်သူက900အကျော်မှာကြီးပဲရှိတဲ့အတွက်ဆန်လိုင်းဝင်မယ်လို့တော့သိထားတယ်။ဟိုဒီဘာကိုနည်းနည်းလေးဖြစ်သွားတာဆိုတော့အမှတ်စင်းကထွက်ခံနေကြမှာကိုဗစ်ကထပ်ပြတ်တော့နည်းနည်းပေါ့ဟိုတိခံပြီးဆောင်းရတာပေါ့။ဒါပေမဲ့ပြန်တစ်ဖက်ကလည်းပြန်စဉ်းစားကြည့်တော့ဒီအမှတ်စင်းထွက်တော့အတက်ကတော့ဖွင့်မှာမဟုတ်လို့လားဆိုတော့လည်းမဖွင့်နိုင်သေးပါဘူး။အဲ့တော့လည်းအေးစီးပေါ့ဒီကြားထဲမှာတော့ငါတို့အခြေလေးနည်းနည်းရသေးတယ်ပတ်စံလေးနည်းနည်းလေးဟိုပူရှာလို့ရတယ်လို့စိတ်ကူးကတွေးထားပေမဲ့လည်းကိုဗစ်ဖြစ်နေတော့လည်းပတ်စံပဲနားရှာမှမသိဖြစ်နေ။အမီလေးလေးတော့တိုင်ပြီးသိလားတိုင်းပြဖြစ်ပါတယ်ဟိုသမီးကတော့အတတ်နိုင်ဆုံးသူလည်းကြိုးစားမယ်ပေါ့နော်နောက်ပြီးတော့သူတို့လည်းဟိုပေတို့လည်းဟိုဟိုအားသွန်ခွန်ဆိုင်ကြီးပေါ့တော့အတင်းကြီးလည်းရှောက်ပြီးတော့ကျွန်တော်ကမှန်းတာပြီးသားပါသမီးလေးအတွက်ကိုမှန်းတာပြီးသားဆိုတာကဥမာအိမ်ရှိမယ်တကယ်လို့သမီးလေးပညာရေးအတွက်သုံးချရမယ်ဆိုဒီအိမ်လည်းသုံးချရင်ချာပါမယ်ဒါပေမဲ့သူ့တော့မပြောဘူးပေါ့နော်ဟိုလိုအိုက်တော့သုံးရမှာပဲဘာလို့ဆိုသူ့ရဲ့ပညာရေးပန်းနိုင်ကအရောက်လမ်းမှုရေးကြည့်တာလူကျန်တဲ့တစ်ခုရောက်သွားမှာပဲဒီရှိတဲ့ဥစ္စာပစ္စည်းဆိုတာလည်းတည်မြဲတာမှမဟုတ်တာလေအဲ့တော့ဒါတွေကဟိုဒီသဘောကတော့ဒီပညာရေးအတွက်အသုံးချမယ်လို့ကျွန်တော်တို့ယူမှန်းတယ်ဒါပေမဲ့တမီးလေးတော့မပြောဘူးပေါ့နော်မပြောပြီမဲ့လည်းသိတော့သိနေမှာပါကလေးတွေရတယ်မပြောဘာဖြစ်လို့လဲသူတို့လည်းစိတ်မကောင်းဘူးပေါ့အဲ့တော့ကျွန်တော်တို့ကတော့အဓိကကတော့ကိုယ်ညာဆန်းရှိသေးရုံးရမှာပေါ့ဒီကြောင့်တော့ဟိုတန်တန်းလူကြီးကတန်းလူခံနိုင်လို့ပြောရတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါခေါင်းခဲစရာဖြစ်သွားတာပေါ့ခေါင်းခဲစရာလည်းဖြစ်သွားဒါပေမဲ့ကျွန်တော်တို့ခေါင်းခဲတာတဲ့ကိုကျွန်တော်ကသူ့တနာတာပေါ့နော်ကျွန်တော်တမီးလေးကဘာလို့ဆိုဒီစေးတက်ကတူဆိုတာလည်းတကယ်တမ်းကျတော့လွယ်မယောင်လို့ခက်တယ်ဗျသူကစာရေးတအားများတာတအားလို့ရတာကြိုးစားမှုကလည်းပိုရတာပေါ့နော်အဲ့ကြားထဲမှာမှသူ့ကိုလည်းတမီးလေးကိုလည်းတခုတော့ရှိတာပေါ့ဒါအားပြတော့လည်းတမီးဘာမှမဖြစ်နဲ့စိတ်လည်းလှဲ့မကြည့်နဲ့တမီးလို့တမီးလို့ဖေးတို့တတ်နိုင်ဆုံးအကုန်လုံးပံ့ပိုးပေးမြန်ဖြစ်အောင်လုပ်ပေးမယ်ဆိုတော့ဒီလူနဲ့ပဲအားပြရတာပေါ့ဆိုတော့ခုနကပြောသလိုဆရာဝန်တယောက်ဖြစ်ဖို့ဆိုတာလည်းမလွယ်ပါဘူးကုံညာစိတ်ကလည်းကြီးမားတယ်လို့သူတို့ကြိုးစားမှုကလည်းအမှန်လိုအပ်ပါတယ်နောက်ပြီးတော့သူသူဖြင့်ဟိုဂယူဆိုင်မှာသူကကြမ်းမာရေးပေါ့ကျမကြီးမကောင်းဘူးတခုဖြစ်သွားတယ်ဟေ့ဆိုလို့ရှိရင်လည်းဒါကလည်းပတ်နိုင်ငံမရောက်ခွင့်နဲ့ပြတ်သွားနိုင်တယ်လေဒီအတွက်ကိုလည်းကျွန်တော်တို့နည်းနည်းလေးတော့ဂရုစိုက်ရတာပေါ့ဗျာဒါတမီးလေးကိုကျောင်းဘွဲ့ပို့ဆောင်နေနေဖို့အတွက်ဒါနော်နေရဖို့အတွက်အိမ်ဘက်ကတဝက်တော်နေပေါ့တဝက်တော်ပြေးသွားပြီပေါ့တဝက်တော်ပြေးသွားပြီဆိုခြေလမ်းနေလည်းဆက်လမ်းပါပေါ့နောက်တစ်ခုကဆိုဆရာဝန်ဆိုတာလည်း9နှစ်ဆိုတော့လည်းအခုခေတ်ကာလအတိုင်းတားကြီးမှာကျမကြီးအခြေအနေအားလုံးပြောဖို့ဆိုတာမလွယ်ဘူးတခါခါကျရင်တော့ကိုယ်တော်တွေးမိတယ်ငါတော်မှအဲ့ဘွဲရတာကိုမိပမလားဆိုတဲ့စိတ်ကလေးတော့ဝင်မိပါတယ်။ဘာလို့ဝင်မိလဲဆိုတော့ခစ်ကြီးကိုပါပြက်နေပြီလေ။ခစ်ပြက်နေတော့ကျမ်းမာရေးအချိန်လေးကဘာတွေမှမသိဘူး။အဲ့တော့ကိုလည်းဒီနေ့သာတွေ့ရင်တွေ့နေရတာနောက်နေ့လည်းတွေ့ချင်မှတွေ့ရမှာလေ။အဲ့တော့ပြောမရတဲ့အခါကျတော့စိတ်ကူးလေးတော့ယဉ်ကြည့်တာပေါ့။တကယ်လို့များကိုမမိခဲ့ရင်ရောဘယ်လိုဖြစ်မလဲဆိုတဲ့အတွေ့အကြုံလေးပူပန်မှုတာပေါ့ဗျာ။မမိတာပေါ့နော်။အဲ့ဒါဆိုလို့ရှိရင်တမီးလေးရဲ့ဘောဝဲဆိုတာလေးဒါမင်းရဖို့စိတ်ကူးမိရမျိုးလေးဒီစိတ်ကူးအဲ့ဒါလေးကတော့ဘာလို့ခုနေ့တက်ပြီးရင်ဝိဇုံလေးနဲ့အဲ့လိုလေးကိုမြင်းလေးကိုယူပြရဖို့ဆိုတာတော့တော်တော်လေးလေးဘလို့ပန်းမလေးရှိရမယ်ဆိုတော့မသိသေးတော့မသိသေးတော့လေစိတ်ကူးထဲမှာတော့ကြည်နူးမိတာမျိုးလေးရောစိတ်ကူးလေးထဲမှာတော့ဟိုဟာဟိုကိုတီဆောက်တဲ့ကဘာလေးတော့လှနေတာပါဗျာအဲဒီကဘာလေးကတော့မပြတ်သွားဘူးတော့အရေးကြီးတာပေါ့ဒါပေမဲ့ခုနကမပြတ်သွားဘူးလို့ကပြောဖို့ဆိုတာလေလောကရန်တရားဘလို့လာမှမသိတာလေအဲ့ဒါလေကိုလည်းခံမှန်းလို့မရတဲ့ကိစ္စမိုးလေဝသလေပေါ့နော်ရွာချင်းရွာမယ်မရွာချင်းမရွာဘူးပေါ့အဲ့ဒါပေါ့ပါပဲအဲ့တော့ကိုကတော့စိတ်ကူးလေးနဲ့တော့ရှင်နေတာပေါ့ဗျာ
ီစိတ်ကူးလေးနဲ့တော့အိမ်မကလေးတွေတိစောက်ထားတာပေါ့စိတ်ကူးနဲ့လက်တွေ့ကြဖို့ဆိုတာကတော့ကျွန်တော်တို့ရဲ့ကံတရားပေါ့ဗျာဒါအပေါ်ကြီးဆိုတာအများကြီးရှိတယ်เนาะနောက်ကူဒီလိုအောင်ပြီးဆိုလဲဒါတကယ်တရားအောင်လို့ပြနေရပဲဆိုတော့အဲ့လိုမျိုးလေးကန်လန်းလာခဲ့ရင်တော့ဒါကူဒီနဲ့ဟိုစင်သားပိုင်းနဲ့ပိုင်းလေးရှိတယ်ဗျာသမီးတွေလည်းဖြစ်သွားပြီဆိုတော့လေအဲ့လိုမျိုးစင်သားဝင်ရှိတာပြန်ကန်လန်းလာခဲ့ဟုတ်ကဲ့ပါကျွန်တော်တို့ကန်လန်းနိုင်ရင်တော့ကျွန်တော်တို့လက်ခံပါတယ်ဘယ်လိုပဲဖြစ်ပါဘောเนาะဘာလို့ပြောဟိုအကူအညီဆိုတာတော့လိုအပ်ပါတယ်အားလုံးလိုအပ်ပါတယ်ဒါပေမဲ့ဟိုကျွန်တော်တို့ကလည်းအကူအညီလိုတဲ့ဆိုပြီးတော့လည်းရှောက်ပြီးတော့လည်းဟိုဟာမျိုးကြီးတော့မလုပ်ချင်ပါဘူးဘာလို့လဲဆိုတော့တချို့ကြတော့လည်းကူရောအကူအညီချင်ကြတယ်လူဆိုတာတော့အားလုံးကတော့အတိတ်တရားတွေရှိကြတာပေါ့ဗျာအကူအညီချင်တဲ့စိတ်ကလေးတွေရှိကြတာပေါ့ဒါပေမဲ့သူတို့ကလည်းကူညီချင်တဲ့စိတ်ရှိပေမဲ့လက်ဤဆောင်ပါခြင်းနှုတ်ဤဆောင်ပါခြင်းနှုတ်ဤဆောင်ပါခြင်းပဲလုပ်နိုင်တဲ့လူကခံကြများပါခင့်နေခါရရပါတော့ကဘာကြီးလည်းစီးပွားပြက်နေတယ်ဆိုတော့လက်ဤဆောင်ပါခြင်းဆိုတာကဟိုစိတ်ရှိပေမဲ့လည်းမလာနိုင်ပါဘူးအဲ့အတွက်လည်းကျွန်တော်တို့ကဟိုမပြောပါဘူးတကယ်လို့သူတို့သိစေစံတာရှိတယ်သူတို့ကသူတို့ပိုလှုပ်ချင်တဲ့စံတာရှိတယ်ကျွန်တော်လက်ခံပေးပါတယ်ခင်ဗျာဟုတ်ကဲ့ပါတော်များလည်းအဲ့ဒါလည်းမူတူပြနေရတယ်ဒါအများကြီးပဲဆိုလေးတီးရတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒါလေးကိုမြင်သွားရင်တော့မရဘူးပေါ့နော်ဟုတ်ကဲ့ပါလည်းလေးဖြစ်သွားနိုင်လဲဆိုတာလေးရတယ်ဟုတ်ကဲ့ပါဟုတ်တယ်ကြည့်ရမယ်ဆိုတော့လေဒါကိုကြောင့်တမီးလေးဆရာကြီးမှာရောအဲ့လိုစဉ်းစားကြရတဲ့အပိုင်းလေးဒီဘလောက်ရုံးကြရလဲရုံးကြရတဲ့အပိုင်းလေးရောဒီမှာထပ်ပြီးရုံးကံမှုတို့ကအဲ့ဒီပြန်တွေ့ကြည့်ရောလေးရှိတယ်ဘုတ်ဒီဖြစ်နေကြ။ဆယ်တန်းတော့ကရုံးကန်ခဲ့ရတဲ့ဆိုတဲ့အတိုင်းဒါတကူကတော့ဟိုတမီးလေးကဟိုကျွန်တော်တို့တိတ်ဆယ်တန်းတော့တိတ်ကုန်ကြမှာမများဘူးလေ။မများဘူးဆိုတာလေဟိုကျွန်တော်တို့အနေထားလည်းသူတို့သိရလေ။အဓိကကတော့သူကတော့သူကသူရိုးရိုးဟိုဟာလေးပေါ့ကျူရှင်လေးတက်ပြီးတော့ပဲသူရအောင်ဖြေခဲ့တာပဲ။ဆိုတော့လေအခုလည်းသူရှေ့လျှောက်သွားမယ်ခီးမှလည်းသူကအဲ့ပုံစံတိုင်းပြန်သွားမှာပါပဲ။တိတ်ပြီးတော့ဟောရရန်တော့သူမလုပ်ပါဘူး။မလုပ်ဘူးဆိုတာလည်းသိထားတယ်။ဆိုတော့ကျွန်တော်တို့ကတော့ဒီဘော်လေးမှာတော့ဟိုနည်းနည်းတော့စိတ်အေးရတာပေါ့နော်။ဒီရတယ်ဆိုတော့တချို့ကြတော့ဒီလိုပဲစေးကြောင်းတက်ရမယ်ဆိုလို့ရှိရင်ဘယ်လို facility တွေရှိမှလို့ဘာလုံးမှလို့ပါညာအဲ့ဒါမျိုးသူတခုမှတော့မပြောဘူးဗျလုံးလည်းမလုပ်ပါဘူးဆိုတော့မိဘရဲ့အနေထားကလည်းသူရိတ်မိပါတယ်ဆိုတော့အခါကျအဲ့ဒီခုကတော့နည်းနည်းစိတ်ချမ်းသာတော့တကယ်လို့များသာဟာတမီးကတော့စေးကြောင်းတက်ရမယ်စေးကြောင်း facility နဲ့ပြည့်အောင်ဘာလုပ်ပေးပါညာလုပ်ပေးပါဆိုကိုမလုပ်ပေးနိုင်ကျွန်တော်တို့တော့ကရောက်တယ်အဲဒါမဲ့တမီးလေးကတော့အဲ့လိုလိုမရှိပါဘူးဗျအိမ်မာတော့အိမ်မာတယ်လို့ပြောရမှာပေါ့ဗျအဲ့လိုပြောပြန်တော့တိတ်ချီးမွမ်းအောင်ကြပါဆိုလို့အဲ့ဒါအချင်းရဟိုနည်းနည်းလေးတော့သူကကြီးစားမှုအားကောင်းလေတကယ်လည်းလက်တိကျနိုင်ခဲ့ပြီဆိုတော့ဘုဘကလည်းကျွန်တော်ပြေးဖို့ကလည်းတော်လေးကိုနော်ဟာထက်တန်တဲ့ပုံတွေ့ရပါတယ်အခုဖြေရတာမှဆိုတော့လေဟုတ်ကဲ့ပါဗျာအပိတက်တွေကလည်းဝိုင်းပြီးတော့ဒါဝိုင်းလို့ကြည့်ကြည့်ကြတဲ့ပုံမှာရောဒါလေးနေတော့အများကြီးကျေးဇူးတင်တာပေါ့လေဘာလို့လဲဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့သွားမဲ့လန်ကြီးတစ်ခုမှဘယ်လို့ကိုပဲလို့အကူကြီးထောက်ပံ့တော့လိုပါတယ်ပြည့်စုံတယ်ဆိုတော့မရှိပါဘူးအဲ့ဘက်မှာကျွန်တော်တို့ဟိုကျွန်တော်တို့ချစ်လို့တော်ကောင်ကျွန်တော်တမီးလေးတနာလို့တော်ကောင်စာကျူးစားမှုကိုဂုဏ်ယူတဲ့လည်းကောင်ဝိုင်းဝန်းကူညီထောက်ပံ့ပေးမဲ့လူတွေအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်အများကြီးလည်းကျေးဇူးတင်ပါတယ်ဘာဖြစ်လဲဆိုတော့ဒီတစ်ခုလိုအပ်ချက်ကတော့အများကြီးရှိပါတယ်အားလုံးမှလည်းလိုအပ်ချက်ရှိပါဒီပေါ်လေးပေါ်မှာကိုမနိုင်တဲ့ဟာလေးတွေကိုကျွန်တော်တို့ပြည်သက်တရားတော်ကောင်အဲ့ဒါဟိုစာနာတနာတတ်တဲ့စိတ်ရှိတဲ့လူတွေအားလုံးကောင်ကူညီထောက်ပံ့ပေးရင်တော့ပိုကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကမတောင်းဆိုချင်ပါဘူးမတောင်းဆိုချင်ဘူးဆိုတာခုနကကျွန်တော်ပြောသလိုပေါ့ကိုလည်းစိတ်တော်ရှိတယ်မလုပ်ပေးနိုင်တဲ့ဟာတွေအများကြီးရှိပါတယ်အဲ့ဒါကိုချင်းလည်းစားပါတယ်ဟောဆိုခင့်ချင်နေသားကိုလည်းခုနကပြောမယ်ဆိုရင်တော့ကဘာကြီးလည်းသိချင်နေမကောင်းသလိုပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဟိုစိတ်ပါတယ်ပိုကိုမှနည်းနည်းလေးဟိုစရာရရှိလို့ဟိုပေးမယ်ကမ်းမယ်ပေါ့လှူမယ်ဆိုရင်တော့ကျွန်တော်လက်ခံပေးပါမယ်ဒါပေမဲ့တခုတော့ရှိတာပေါ့ဗျာဟိုအဲ့ဒီပုံမှန်တော့သိတယ်စိတ်မဖြစ်သေးကြပါနဲ့ဘာလို့လဲဆိုတော့တချို့ကြတော့လှုပ်တော့လှုပ်ချင်တယ်အဲ့ကြတဲ့မှာကိုတော့လှုပ်ပေးလိုက်တယ်ตุ้มมาတော့ဒုက္ခရောက်တဲ့အလိုမျိုးတော့ကျွန်တော်တော့သိပြီတော့မဖြစ်စေချင်ပါဘူးခင်ဗျဟုတ်ကဲ့ပါတော့ကျွန်တော်ကြာပြန်ပြန်ကြည့်ဘူးသူကစလို့ဘာဖြစ်နေလဲအဲအဲ့ဒါမျိုးတော့လည်းမဖြစ်စေချင်ပါဘာလို့လဲဆိုတော့ဟိုတစ်ဖက်ကမ်းပြူတစ်ဖက်ရည်စည်းဆိုတဲ့ဟာမျိုးလည်းကျွန်တော်မဖြစ်စေချင်ပါဘူးခင်ဗျဟုတ်ကဲ့ပါဒါကြတော့တော့ဘိုးဖေးတမီးလေးအလိုမျိုးပြောင်းလုပ်ဖို့အတွက်ကိုအရင်ကဒါအပလန်ရှိရလားပေါ့စတဲ့နေရအလိုမျိုးလေးစူးစားမယ်လို့အလိုမျိုးလေးပေါ့နော်ဒီကတည်းကနေနေရောအလိုမျိုးလေးပြရမယ်လို့ရောစိတ်ကူးရှိလားဒီကိုတော့ကျွန်မဆိုတဲ့စိတ်ကူးနဲ့ဟောလာပေါ့နော်အဲ့ဒါကကျွန်တော်ပြောပြမယ် तू ကကျွန်တော်တို့ကလေးတွေကျွန်တော်အများနဲ့လေ့လံကြည့်တယ်၈တန်းလောက်ထိကိုသူကဆံဝင်တိုင်းမရှိသေးဘူးဒါပေမဲ့၈တန်းအောင်ပြီးတော့၉တန်းလောက်သူရောက်တဲ့အခါမှာဟိုကျမ်းမာကြီးအနေထားပေါ့နော်သူတို့လည်းခီဒီဘက်ခကြီးမှာ ID ခကြီးကိုတွေ့မြင်နေရတယ်ဥပမာဆေးရုံဆေးကန်းတွေသွားလို့ရှိရင်အကုန်ကြမှုဈေးတွေများလာတယ်တွေ့ရတယ်တွေ့ရတဲ့အခါကျတော့တမီးလေးကရင်ထဲကိုကျဉ်တာတတ်တယ်တနာတတ်တယ်တနာတတ်တဲ့အခါကျတော့သူအဲ့ဒါလေးတွေမြင်တဲ့အခါမှာတချို့ဒီဆေးကန်းတွေသူလည်းနေမကောင်းလို့ဆေးကန်းတွေမှာသွားရင်ဆေးကန်းတွေမှာတကယ်တမ်းဟိုဘယ်လိုပြောရမလဲပေါ့ဗျာဟိုအထူးစီကန်းကြီးတွေမဟုတ်ဘူးလေရေဦးစီကန်းလေးတွေမှာကျတော့ပတ်စံကြီးနေတယ်ပြီးနေတဲ့ခါကျတော့နေမကောင်းလို့သွားပြရရင်သူကတန်းစီနေရတာအဲ့ဝေဒနာလေးတွေလည်းသူတွေ့ခဲ့တာပေါ့ဗျာအဲ့မှာမှသူပဲဆိုပြီးတော့ဩဒါဆိုလို့ရှိရင်တော့နောက်တစ်ခုကလည်းဒီလူငယ်လေးကဘယ်လိုပြောရမလဲဆိုတော့ဘာလုပ်ရင်ကောင်းမလဲလိုအပ်ချက်ကဘာရှိတယ်လဲဒါကိုသူတို့အများနဲ့စဉ်းစားကြတာတွေ့ရတယ်ဗျာတွေ့ရတဲ့ခါကျတော့ကျွန်တော်တို့တိုင်းပြည်မှာဒီလိုအပ်ချက်လေးတွေရှိတာပေါ့ဆရာဝန်ကလည်းတစ်ချက်ရှားပါပါတယ်
ချို့ကြတော့လေဆရာဝန်လိုင်းကိုဝင်နေဟိုတော့ပါတယ်ပတ်စံလည်းရှိတယ်ဒါပေမဲ့သူတို့ကတကယ်တမ်းကျတော့ဆရာဝန်ဖြစ်သွားတဲ့ခါကျတော့ဒါအသုံးမချတော့ဘူးစီးပွားရေးမှာတော့လည်းကောင်းသူတို့ကဂုံတစ်ခုအတွက်လောက်ကြတာလည်းရှိတယ်အဲ့တော့တကယ်လောက်ချင်တဲ့စေတနာပါပြီးတော့ဟိုအချိုးပြမဲ့လူကတိတ်တော့မတွေ့ရဘူးပေါ့နော်အဲ့ဒါမျိုးလိုပဲသူကိုချင်းစာသွားတာပေါ့နော်အဲ့ဒါလေးပုံမှာမူတည်ပြီးတော့သူစာကြိုးစားတယ်သူကပထမတော့အင်ဂျင်နီယာလို့တော့ပြောတယ်ဗျာနောက်မှသူအဲ့ဒါလေးမြင်သွားပြီးတော့သူဆရာဝန်လုပ်မယ်ဆိုပြီးတော့သူစိတ်ကူးပြောင်းသွားတာပေါ့နော်ဆိုတော့နောက်ပြီးတော့သူလည်းကိုနိုင်ကိုလည်းစိတ်ပါပါလေဒါလေးရတယ်။ဒါလည်းဖြစ်နော်။ဒါလည်းဖြစ်အောင်လေးစူးစမ်းသွားတာပေါ့နော်။ဒါလည်းဆိုတော့ဒါတမီးလေးတစ်ပက်တမီးလေးကိုဒီကနေပြီးတော့ဘုံစကားလေးပေါ့နော်။ဘုံလည်းပြီးအောင်ပြောပါဦး။ဘုံပြူစကားပြောရအောင်။အာတင်းထားပါတမီးရေပေါ့။ဖေးတို့လည်းအာတင်းပြီးရှောက်နေရတယ်။အဲ့တော့ဘိုးဘယ်လိုပဲဖြစ်ဖြစ်ဘဝချိုးကွေမှာတော့အခက်အခဲများစွာရှိမှာပဲ။ဒီအခက်အခဲလေးတွေကိုကောင်းနေမထည့်ပဲနဲ့ဘယ်လိုဖြေရှင်းလို့ရမလဲဆိုတဲ့စိတ်ကူးလေးပဲပဲ။မွေးပါလို့တမီးလေးကိုပြောတာ။အများနဲ့ကျွန်တော်အဲ့လိုပဲပြောတယ်။ဘာလို့လဲဆိုတော့အခက်အခဲဆိုတာတော့ရှိမှာပဲအခက်အခဲမရှိဘဲနဲ့လည်းဘယ်ရမ်းမှလည်းမအောင်မြင်နိုင်ပါဘူးအဲ့ဒီအခက်အခဲပေါ်မှာအဲ့ဒါကြီးကိုအခက်အခဲကြီးရဲဆိုတော့ခေါင်းထဲမှာတခုကိုထည့်ထားလို့ရှိရင်တန်ရှင်တအားများသွားရင်လည်းရှစ်သွားမယ်ခြေလမ်းတွေကနှုတ်ဟိုတုတ်နှင်းသွားနိုင်တယ်အဲ့တော့လမ်းပါရဲနေတဲ့လမ်းပါအဲ့ဒီအခက်အခဲကိုလည်းဘယ်လိုကြော်လွှားရမလဲဆိုတော့ဖြည့်ရှင်းနည်းလေးကိုလည်းလေ့လာပါတော့အဲ့ဒီအတွက်ကိုလည်းအားမွေထားပါလို့သမီးလေးပြောချင်ပါတယ်သမီးလေးအာရင်နာပါသူလည်းအာရင်နာပါတော့ white tea ပေါ့ဟုတ်ကဲ့ပါဘူးဒါအခုလည်းတော့ကျွန်တော်ကြောင်းလေးပြန်တော့ကြာအများကြီးတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ပါဗျာညာကြောင်းညာကြီးကလည်းနည်းနည်းတိကျပေးတဲ့ပိုင်းညာကြီးရှိတာပြီးတော့ကိုရောလည်းတော့ဗိုင်းလို့လည်းညာတာလက်တလုံးမှာတော့ပြီးခဲ့တဲ့ခါကျတော့ဟိုပထမတစ်ခါကတော့ကိုဇာကနာနုနဲ့ပေါ်ပြီးတော့ကျွန်တော်အမျိုးသားအငိမ့်ဆိုတာလေးတစ်ခါလေးရိုက်ခဲ့ပါတယ်ပြီးခဲ့တဲ့တစ်ပတ်လောက်ကတော့ fortune ကနေပြီးတော့ပြင်းဒီယာရိုက်တဲ့ပျော်ပျော်ပါစီအငိမ့်လေးပေါ့အဲ့မှာတစ်ခါထပ်လို့အခုလည်းအငိမ့်ရိုက်ဖို့ပြလုံးလန်တိုက်နေတာမနေ့ကအငိမ့်ရိုက်မှာနောက်တော့ကကျတော့ပြင်းဒီယာလည်းအခုကျွန်တော်တို့ကျော်ကြီးတို့ရွာဆိုတော့ဇလန်တွဲလေးမှလည်းခေါ်ထားတာတွေ့ရပါတယ်အဲ့တော့နည်းနည်းလေးတော့အလိုလူလူကလေးတွေပါလာတော့ပေါ့နော်လူလေးတွေပါလာတဲ့ခါကျတော့ကိုယ့်ရဲ့ဟိုဘဝရှိရတော့နည်းနည်းတွေးရတာနည်းနည်းပျော်စရာလေးပေါ့ဒါပေမဲ့ပြောမရဘူးကိုပြဆိုတဲ့ဟာကြီးကဘယ်ချိန်မှထပ်ဝင်လာပြီးဘာထပ်ဖြစ်မလဲဆိုတာကျွန်တော်တို့ကအခုကဘယ်လိုဖြစ်နေဆိုအယူကြီးလိုဖြစ်နေဟုတ်လားထီပောက်ပြီးဒီလက်မှပျောက်သလိုဖြစ်နေအလုတ်ကလေးတွေပေါ်လာပါတယ်ဘာဆိုတတရားလိုင်းပေါ်လာတယ်မထွက်နဲ့ဟေးဆိုတခါငတ်ပြန်အောင်ဆိုတော့ခုနကပြောသလိုပေါ့လူတွေအားလုံးကလည်းဘဒုံကလည်းကဘာကြီးကလည်းတနိုင်ငံလုံးဖြစ်လာမှလို့တကဘာလုံးဖြစ်နေတဲ့အစီအမံတကယ်လို့တတိယလိုင်းသာဖြစ်လာခဲ့ရင်ပထမလိုင်းတော့ကတော့ကုညီမဲ့လူရှိတယ်ဒုတိယကျတော့တပွဲလောက်ရှိတယ်တတိယလိုင်းဆိုရင်တော့ကိုကကိုရှာစားကိုဖြစ်ကိုခံဆိုတဲ့အပေါက်တွေရောက်တော့မှလေအဲ့ပုံမှာလည်းတစ်ခါကျလည်းတွေးတော့လည်းစိတ်ပူမိတာပေါ့ဗျာဒါပေမဲ့လူကြီးရှိတော့လည်းစိတ်တော့ပျော်နေတာပေါ့နော်ဒီလိုပဲပေါ့စိတ်ကတော့ပျော်ဝင်ထားတာပဲစိတ်ညစ်သွားလို့လည်းဘာမှလည်းဖြစ်မလာဘူးလေအဲ့တော့အရင်ဆုံးအဓိကတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်စိတ်ကဥဆောင်နေရတော့စိတ်ကဥဆောင်နေရတော့စိတ်ကိုပျော်ရွှင်အောင်ထားမှခန္ဓာကိုယ်ကျန်းမာမယ်ခန္ဓာကိုယ်ကျန်းမာမှကျွန်တော်တို့လှုပ်ချင်တဲ့အလုပ်လေးလှုပ်လို့ရမယ်ကိုသားသမီးကိုထောက်ပံ့ခြင်းလည်းဆိုတော့လည်းကောင်းလူမျိုးဆိုတော့ထောက်ပံ့ခြင်းဆိုတော့လည်းကောင်းပတ်စံရှာနိုင်မယ်ဒါကြောင့်အရင်ဆုံးဟုတ်ဟုတ်မဟုတ်ဟုတ်စိတ်ကိုတော့ပျော်ရွှင်အောင်ထားရတာပဲဒါဒါပိတ်တက်ကိုအရင်တော့ကတော့လူရိုက်ပြီးပေးပိုင်ထုတ်ပြတာလေးဒီမှာသက်တာတာလေးကိုပြန်လွှမ်းစရာလေးပေါ့နော်အဲ့တော့ဒါ online ကနေပဲဟိုကတော့ပိတ်တက်ပါပဲကပြရတဲ့အချိန်ဒီမျိုးမှာဘယ်လောက်ဒီစိတ်ထဲမှာသူတို့ဖြစ်နေတာတော့ဟုတ်တယ်ပေါ့စိတ်ထဲမှာတော့ဖြစ်တာပေါ့ဗျာပြည်သက်နဲ့ဒိုင်ရိုက်ထူးထွေးမှုကြတော့ဒိုင်ရိုက်အားရှိတာပေါ့ဥပမာကျွန်တော်တို့ပွဲကားတဲ့ဟေ့ဆိုပြည်သက်နဲ့ဒိုင်ရိုက်ထီတွေ့ရတယ် response ကချက်ချင်းပြန်လာတယ်ဒီ online နေလုပ်တဲ့ခါကျတော့ဒီ response ကဘယ်လောက်ပြန်လာမလဲဆိုတဲ့အတိုင်းအတာတခုအချိန်တွေတိုင်းတာတခုလည်းစောင့်ရတယ်တော်တော်လေးလေးဟိုစောင့်ယူရတာပေါ့နော်အဲ့တော့ဒါလေးတွေကဟိုလိုအပ်ချက်ဘာရှိလဲဆိုတာတော့ချက်ချင်းမသိနိုင်ဘူးဟိုအခုကျွန်တော်တို့ပွဲကားတယ်ဆိုလို့ရှိရင်ချက်ချင်းပြန်လာဒိန်းဒါပြည်သက်မရှိဘူးဘာကြောင့်မရှိသလဲချက်ချင်းကျွန်တော် result ရတယ်ဒီမှာ result ကမရဘူးပေါ့အခုကျွန်တော်အမှတ်စင်းလို့ပေါ့ဗျာအောင်စင်းလက်မှတ်ထွက်တယ်အောင်ဟိုဆယ်တန်းအောင်စင်းထွက်တယ်အမှတ်စင်းကနေညနူးနူးညရနူးနူးနဲ့အဲ့လိုအချိန်ကာလတစ်ခုတော့စောင့်ရတာပေါ့တော်ဆိုဒီအချိန်ကကဘာကြီးကတော့ပြောရမယ်ဆိုရင်တော့ကိုဗစ်ဆိုတဲ့ပိုးကြီးကတော့လူတွေအားလုံးကိုသိခံနိုင်စွမ်းကိုဆန်းနေတယ်လို့ပဲထင်ပါတယ်ဘာကြီးလို့ပဲကျွန်တော်ကြီးကဟောကြွအခွင့်လိုက်လိုက်လိုက်ရတဲ့ဆက်ခဲကြတယ်ကျွန်တော်တို့နေတာမဟုတ်ဘူးဘာကိုရအခုပြန်ပြီးတော့ပေးတဲ့နိုင်ကောင်လိုက်အပြစ်ဆိုလာတော့မယ်ဆိုတော့ကျွန်တော်ကြီးကြည့်ကြရတယ်စီးကြတာတိုက်ရတဲ့ပိုင်းတွေမှာအကောင့်တွေပါအောင်မလားငွေတွေပါအောင်မလားအသစ်တွေပါအောင်မလားဘယ်လိုလေးပုံစံမျိုးလေးဒါအခုလုပ်ဖို့အကျွန်တော်တို့ကတော့အများသောအားဖြင့်တော့အသစ်ကိုလှုပ်ခြင်းနဲ့စိတ်ရှိတယ်ဒါပေမဲ့ခက်တာကကျွန်တော်တို့အသစ်တိုင်းကလည်းအဆင်မပြေနိုင်ဘူးအဲ့တော့အရင်ကခုကောင်းမှုဆိုတာကအရင်တော့ကဟိုစမ်းပြီးသားငှားလေးတွေပေါ့နော်ပြက်လုံးလေးတွေဘယ်ကောင်အားကောင်းနေဒီကောင်ဆိုရင်တော့ပြည့်စက်ကြိုက်နိုင်နေဆိုတော့အမာခံလေးတွေလည်းထားပြီးတော့မှဟိုပြက်လုံးအသစ်ကိုတစ်လုံးနှလုံးတော့ပဲထည့်လို့ရတယ်အသစ်တွေကြီးပဲကြတော့လေလူတွေသိစိတ်ဝါလိမ့်မယ်ဆိုအကြီးဒီပြည်သက်ကတိပီးသားခါမျိုးကြတော့ဘဲကောင်းမှအဲ့ကောင်လေးကိုလည်းနည်းနည်းကြောရိုးလေးပြန်ပြောင်းလိုက်ရင်ပြည်သက်ကြိုက်နိုင်တယ်ဆိုတော့ဒါမျိုးလေးတွေကျွန်တော်တို့ပြင်ဆင်ရတာပါအဓိကကတော့ကျွန်တော်တို့ပြက်လုံးကတော့နိုင်ငံရေးနဲ့ပတ်သက်လာရင်တော့ယနေ့အချိန်ထိပါပဲဟိုပြီးခဲ့တဲ့ Fortune ပြတော့ကလည်းကျွန်တော်နည်းနည်းတော့ပြောလိုက်တယ်
ဒီလိုခုတနေ့ကကရော်ပွဲလုပ်ရင်းနဲ့တော့ပြောရှာပါတယ်နိုင်ငံကြီးနည်းနည်းရှော့ပြီးပါတယ်ဆိုတော့ကျွန်တော်တို့တိုင်းပြည်ကဒီမိုကရေစီရောရတာဟုတ်ရဲ့လားလို့တခါကြရင်ဒုတိယတစ်ခုပြောလိုက်ရင်နိုင်ငံကြီးဆိုတာပါကျွန်တော်တို့ပြောလဲပြောနေတာကသူတို့ဆဲနေတာလည်းမဟုတ်ဘူးစူနေတာလည်းမဟုတ်အော်နေတာလည်းမဟုတ်ဘူးလှုံ့ဆော်နေတာလည်းမဟုတ်ဘူးလိုအပ်ချက်ကလေးတွေကိုပြောအဲ့ဒီလိုအပ်ချက်တောင်မှတိတ်ကြီးကြီးမားမားမပြောတော့ပါဘူးမပြောတော့ဘူးဆိုတာပဲဆိုတော့အခုတက်လာတဲ့အစိုးရကလည်းပြည်သူချစ်တဲ့အစိုးရဖြစ်နေတာဒါပေမဲ့အစ်မလည်းလိုအပ်ချက်ရှိတယ်အဲ့ဒီလိုအပ်ချက်ကလေးတောင်ပြောတာတောင်မှနည်းနည်းရှော့ပါဦးဆိုတော့ကျွန်တော်တို့ကရင်ကုန်နှုတ်ပိတ်နေရတော့မလားဆိုတဲ့စိတ်ကလေးတော့ဝင်မိပါတယ်။ဒါပြောသင့်ပြောထိုက်တာတော့ကျွန်တော်တို့ပြောရမှာပါ။ဘာလို့လဲဆိုတော့ဒီပြည်သူကိုစားလူရှင်တော်ဆိုတာပြည်သူကိုစားပြည်သူရဲ့အတန်ဖွင့်ပေးနေရတဲ့လူကြီးကိုဒီလိုမျိုးနည်းနည်းရှော့ပါဆိုတော့တခါကျစိတ်မကောင်းဘူးပေါ့နော်။အဲ့ဒါတွေကဟိုးလုံးကဒီအာဏာရှင်စနစ်တုန်းကကြားရတဲ့အတန်တွေကယနေ့အစ်ထိကြားနေရသေးပါလားဆိုတာလည်းစိတ်မကောင်းဖြစ်မိပါတယ်။ရှောင်ကွင်းပြတ်နေရတာပေါ့နော်အဲရှောင်ကွင်းပြတ်နေရတယ်ရှောင်ကွင်းပြတ်နေရတဲ့အခါကျခုနပြောသလိုပေါ့ဗျာတကယ်တမ်းကျတော့လူလူဟတ်တိမြန်ဟာမျိုးကျွန်တော်ကပြောချင်တယ်ဒါပေမဲ့တချို့ ware ကျတော့တော်ဝတ်ပြီးပြောနေရတော့လူကြီးတို့ရှင်းမရဘူးပေါ့နော်ဒါပေါ့အဲ့တော့တို့ ware ကျတော့လေဟိုအောင်လုံးလေးပါဝါနေအောင်လုံးပါရပြောခံရသေးတယ်အဲအောင်လုံးပါတော့လေအောင်လုံးပါတော့လို့ပြောခံရဆိုကျွန်တော်တို့ကအဓိကတော့လူတွေရည်စရာပေးမယ်ရည်စရာမဖြစ်ခဲ့ရင်တော့မှဒီဘုသူရရမယ်ဟာမျိုးပေါ့အဲ့ဒါမျိုးကိုကျွန်တော်တို့ကစဉ်းစားတာပါအမေကတော့ပြောသလိုပေါ့ဗျာတခုတော့တော့ကောင်းတာဗာကောင်းလာလဲဆိုတော့အခုကျွန်တော်တို့ပြီးခဲ့တဲ့ဘက်က Fortune မှာရိုက်တယ်အဲဟိုးဟာတော့အမျိုးသားနဲ့ညက်ရတုန်းကတော့စဉ်းစားတော့တိတ်မရှိဘူးစဉ်းစားတော့တိတ်မရှိဘူးပေါ့နော်ဟိုအရင်တော့ကလူစဉ်းစားဖြတ်တာတော့တောက်တာတော့မရှိဘူးဒါပေမဲ့ခုနကပြောသလိုခုနကအတန်လေးရောနည်းနည်းတော့ရှော့ပါအဲ့အတန်လေးကတော့ကြံနေသေးတယ်ကျွန်တော်ကဖြစ်စေချင်တာအဲ့အတန်မျိုးပျောက်စေချင်တာဒါခေါ်လိုက်ရင်လည်းကာသာမှုတစ်ခုပေါ့နော်ဒါပေါ့ဒါပေါ့ညာတော့စဉ်းစားထည့်နေအောင်ငါပြက်လိုက်ရင်သူကရှော့ခိုင်းတာကိုလည်းအဲ့ဒါတွေကကျွန်တော်တို့ကတခါကျပြန်တွေးရတာဥပမာရုပ်ရှင်တွေပါပြီပါဆိုလို့ရှိရင်တော်တော်များများဆိုလို့ရှိရင်ဟိုကျွန်တော်ပြန်ကြားရတာပေါ့နော်။ဒါကြောင့်ကိုကိုစီလာပါရင်သူကနိုင်ငံသိမ့်ပြောတာ။အဲ့တော့ငါတို့ရုပ်ရှင်ညာထိခိုက်သွားမလားဆိုတော့ဟာမျိုးပေါ့နော်။အဲ့လိုသူတို့ကလည်းသူတို့အတွေ့ရလည်းမှန်ပါတယ်။ဘာလို့သူတို့ကလည်းပတ်စံရင်းရတာလေ။တခုဖြစ်သွားရင်သူတို့ဆုံရှုံမှာ။ကျွန်တော်တို့ကတော့အဲ့ဒါကဟာမျိုးပေါ့မှာနည်းနည်းတွန့်လာလေးတွေရှိတာပေါ့။အဲ့ဒါလေးတွေကကျွန်တော်တို့တွေ့တဲ့နည်းအခက်အခဲလေးတွေရှိတာပေါ့ဗျာ။ဒါကတော့ဆန်ပြောအောင်မြတ်ဟုတ်။ပြည်သက်ကြီးလည်းအာတင်တာပါလို့နောက်တစ်ခုကကျွန်တော်တို့ပြည်သက်ကြီးတွေအားလုံးပေါ့။အဓိကတော့ဖြစ်စေချင်တာကျွန်တော်တို့ကဥချင်းကပြုပြင်ပြောင်းလဲရေးကာလရောက်နေပါပြီအဲ့တော့ကျွန်တော်တို့ကအတွေးသိအမြင်သိကလေးတွေနဲ့တွားကြပါရှင်းယူအတိုင်းနဲ့သိလို့မလိုက်ကြပါနဲ့နောက်တစ်ခုကကျွန်တော်တို့ကပြည်သူတွေအားလုံးကိုကျွန်တော်ဖြစ်စေချင်တာကအားလုံးကစဉ်းစားကြပါနည်းနည်းလေးတော့ခေါင်းတော့အချောက်ခံကြပါခေါင်းချောက်ခံမှကျွန်တော်တို့ကတိုက်ပြရကောင်းပါဒီတိုင်းခေါင်းချောက်မခံဘဲနဲ့အားစိတ်ရှုပ်ပါငါနဲ့မဆိုင်ပါဘူးလို့ဆိုတော့ပုံစံမျိုးတွားရင်တော့ဒီတိုင်းကြီးပြတ်သွားနိုင်ပါပဲဆိုတော့အနာဂတ်အတွက်ကလည်းတော်တော်ရင်လေးစရာလေးတွေပါအဲကြောင့်မလို့ကျွန်တော်တို့ကဖြစ်စေချင်တာတော့အားလုံးကနည်းနည်းတော့စိတ်ရှုပ်ခံကြပါစိတ်ရှုပ်ခံမှလည်းကျွန်တော်တို့ပန်းတိုင်လေးကလှမယ်လို့ထင်တယ်စိတ်ရှုပ်မခံဘဲနဲ့ဒီတိုင်းရေစုံမျောပြီးသွားရင်တော့ကျွန်တော်တို့ကကန်းနာသစ်ပင်လေးပဲဘယ်ကောင်ကဘယ်သူကဘယ်လိုဖြစ်မလဲဆိုတာမျိုးနောက်တစ်ခုကကျွန်တော်ကအနာဂတ်ကိုပြန်တွေးကြည့်လိုက်တဲ့အခါကျတော့တော်တော်ရင်လေးရတယ်အဓိကဘာလို့ရင်လေးရဆိုကျွန်တော်ဒီစကားကိုပြောရတာလဲဆိုတော့လူငယ်တွေတော်တော်များများကအရက်ဘီးယာမူရစေးွားတွေမှာရောက်နေကြတယ်ဒီဟာတက်ကတိုင်းပြတော်တော်ရင်လေးစရာပါအဲ့လူကြီးတွေကသာပြောနေတိုင်းပြည်ဘလူကေတင်ပဲပါညာပြောနေတာဒီမှာကေတင်ရမှာလူငယ်တွေကိုကေတင်ရမှာလူငယ်တွေမကေတင်ပဲနဲ့သူတို့ကစာသားပြည်သားတွေတိုင်းလူကြောက်ကောင်းကိုရှောက်အော်နေမဲ့စာလူငယ်တွေဘလူပြည့်ပြည့်ရမလဲလူငယ်တွေဘလူနေရာပေးရမလဲလူငယ်တွေကိုဘလူအချင်းဆိုင်တာဖြစ်အောင်ပြည့်ပြည့်ရမလဲဆိုတဲ့စိတ်ကလေးတွေငွေးစီချင်ပါတော့အဲ့တော့လူကြီးတွေကလည်းထပ်ပြောကျင်တော့လူကြီးတွေကလည်းကရထိုင်မှာထိုင်ပြီးတော့လေမြေပြင်ချင်းနေတာမသိပဲနဲ့ထင်းရမြန်လေးရှောက်ဝင်ပြောကြပါနဲ့လို့နော်အဲ့လိုထင်ရမြန်ရှောက်ပြောမှဆိုကျွန်တော်တို့လိုပဲလူရှင်တော်လာလောက်ကြပါလို့ပြောချင်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာ